ကနနာရကိုရံပုံးနေနေဝိတယ်ဒီလိုရံပုံးနေဝိတယ်ညာကြတဲ့လက်ကြီးတဲ့ညာဒီညာမျိုးဖြစ်ပေါ်တဲ့ယောဂကရာပုဂ္ဂိုလ်ဒီလိုဇွန်နေမုန်းနေနေဝိတယ်ဆိုတဲ့ခန္ဓာ၅ပါးမှာကျုပ်ခွဲ့လုတ်ခွဲ့ကျုပ်ခွဲ့လုတ်ခွဲ့ကိုရှင်းမြင်ပွားများအထုပ်တော်ညာမြေဒီမုန်းဖြစ်ပြီးသမတ်တညာခေါ်ကြီးဒါတော့အသံဘုံကြောက်ကြရပဲအပြစ်ပဲဆိုရင်ရောလာတယ်မုန်းလာနှလုံးနာလာဒီလိုဇွန်မုန်းနှလုံးနာမှပြောဘေရဝတ္တမစိခွဲရပါခြင်းနဲ့စိတ်ကပေါ်စမြဲသာထုံးတာလောကီရာတိတိုင်ပါမူဒါကြောင့်ကုလေရောဂါကပုဂ္ဂိုလ်ဒီခန္ဓာ၅ပါးကိုစင်ငယ်သုံးတတ်တော့ကိုယ်မစွာအပြည့်ပြင်းလို့ပင်ရညာဒီပြတ်ပံများလာတဲ့ဆိုတဲ့အပြည့်ပြင်းလာတော့ခန္ဓာ၅ပါးအလိုလိုကျော့ကြောက်လာတဲ့ဘုရားညာဒီလိုကျော့ကြောက်လာတဲ့ခန္ဓာ၅ပါးကိုပဲအပြည့်ပြင်းလို့မြင်လာတဲ့အာရိနဝညာဒီလိုကြောက်เสียရကြောက်เสียရဆိုတဲ့သဘောကြီးအပြည့်ဆိုတဲ့သဘောကြီးမြင်လာတော့ဒီခန္ဓာငါးပါးကိုဇွန်မုံညှိဝေတယ်ဆိုတော့မိတ္တရာညာဒီလိုဇွန်မုံညှိဝေတဲ့ခန္ဓာငါးပါးမှာသိစင်တယ်လို့ကျင်တယ်ဆိုတော့ညာဒီမုတ်သိဒီကရတာညာညာဘယ်ပါးရှိပါ့မလဲ5ပါးပါဆိုလေဆိုကြီးသမခဏညာပူရိယဗျာညာဒေင်္ဂညာဘယညာအာရိနဝညာနိဗ္ဗိတညာဘယ်ညာရှိ6ပါး6ပါးလို့ပြော6ညာဟုတ်လားမှန်ပါရဲ့ဗျာ။ဉာဏ်ရှိသောပါရှိသွား။အဲဒါကြောင့်မိဒိတညာအမြင်တမ်းနဲ့ရောဂါကြရပုဂ္ဂိုလ်ရဲ့ဉာဏ်ဝမှာကိုယ်ဉာဏ်မို့ကြီးရတဲ့ကောင်းတဲ့ခန္ဓာ၅ပါးမှာဘယ်လိုသိရလို့ရပါမလဲ။စိတ်ဆင်လွတ်ခြင်းနဲ့စန္ဒတ္တတွေစိတ်တ္တတွေပေါ်လာတာမဟုတ်သုတ္တကရတဉာဏ်ခေါ်တယ်။အဲဒီမဟုတ်သုတ္တကရတဉာဏ်ကြတော့လည်းသူ့အင်္ဂါနဲ့သူ့ယောဂနဲ့သူ့အခန်းနဲ့သူ့သကားဝနဲ့ဒီလိုခွဲသိပြီးကြ။ဒါလေးတွေလည်းမျိုးကိုယ်ပိုင်ဉာဏ်အပြည့်ဝေဘာသုံးတတ်ကြ။ဒီတော့ဒီမုတ်သုတ္တကမြတ်တညာဆိုတာခန္ဓာ၅ပါးအပြည့်အစုံလွတ်ခြင်းတယ်ဆိုတဲ့ဘောကသူ့အတူတူလွတ်ရလွတ်ကြောင်းသူ့ခွင့်လွတ်ခွင့်ကိုပျော်လင့်မလားသုံးတဲ့ဆင်းခြင်းတယ်ဆိုတဲ့ဘောကသူ့အကန့်နဲ့သူ့သဘာဝနဲ့ဘယ်လိုခွဲဆိုကြည့်လာတာလေးအဲဒါကြီးရဲ့ပယ်ရနေတဲ့မသားကဒါကုညာစရာသမထနာညာအစားပြီးတော့ကုဒိသကနဲ့တက်တက်တက်လာတော့ကေတန်ဒီကုညာရဲ့ဆေဘာကမကွာနိုင်ဘူးသားမိမိရဲ့ဝိပဿနာညာအားဖြင့်ဒိသကကြီးကျက်မှုတွေပေါ်လာတယ်ဆိုတဲ့အတိတ်ကလည်းအမှန်တန်သင်ချာဒါကြောင့်ဒီရုပ်တေမှုပေါ်လာတဲ့ဝိပဿနာဉာဏ်ရှင်ကိုကိုတားခရပြန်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 ပြီးသင်ရ။ဒါရီယာသင်ခဲ့ပွားများအထုရဲ့သူ့အရှင်တိုင်းသူပွားများအထုတဲ့နောက်ဆုံးမဲ့ညာပူညာရနိုင်တယ်ရောက်နိုင်တယ်လို့ညက်ခါကျကိုရမကတဲ့ရဟောတာတဲ့တရားရှိ။အဲ့ဒါမဲ့ညာရအောင်ပူညာရအောင်ပွားများတဲ့တရားဆေဘာအစ်စ်ဆိုရလဲမှတ်တာ။မဲ့ညာပူညာလို့ခြင်းနဲ့ဆိုရင်ဒီတရားဆေဘာပွားများအထု။ဒါအချင်းတို့လို့ရင်းမယ်။သမတ်တခုတို့ကျင်လေဆိုရင်ပညာရဲ့ဆေဘာတရားကိုနံပါတ်၁ကစားအရှင်အပြည့်ပွားများအားထုတ်ပွားများအားထုတ်ရမဲ့ကိုမုတ်တာအပြည့်ရလိမ့်မယ်ဒီလိုလဲဆရာကိုရနာကတည့်ရခေါ်တာတော့မဲ့ညာပုံညာလူကျင်လေပွားများအားထုတ်ဖို့ပဲပါဠိစိတ်ဓာတ်များဆိုရင်လည်းအားထုတ်ခြင်းမီပေါ့နော်မှန်ပါရဲ့ဗျာဒီတော့ဒီမုတ်သုတ္တကမြတ်ညာရဲ့သူ့အစိပိုင်းလေးတွေနဲ့သူ့အကနဲ့တူလာပုံလေးဣမေတာနမခန္ဓာနာဥပ္ပေသနာဝပိသနာဝဒုက္ခဒုက္ခအတိဒုက္ခတတောကတာမုတ်သေးရသာရဝတ္တမုတ်သနာသာရဝတ္တအပသမနာသာရဝတ္တနိဂုတံဘုရေမုတ်သနာနိပတနာဘုံတိပုကမြတ်တံညာနာဒါဝိပဒနာညာနာတန်ဒီစာကိုပါဠိတော်အနေရေသနာတဲ့အခါကျတော့မမငါဤဣမိတာခန္ဓာနာဤခန္ဓာနာဝရုပ်နာတရားဥပ္ပေသနာဝပဋိပ္ပရေအစွမ်းအပြည့်ဖြစ်ရခြင်းဒီလကပိဋကနာဝါသုတိမကျင့်ပြည့်စည်ရခြင်းဒီ၎င်းငါဤခန္ဓာ၅ပါးပရိဒိရေနေလိုက်ပြေလိုက်ပရိဒိရေနေလိုက်ပြေလိုက်ဟုတ်လားမှန်ပါရဲ့ဗျာဖြစ်လိုက်ပြစ်လိုက်ကောပရိဒိရေနေလိုက်ပြေလိုက်အကျေးစားလားအကျေးစားအကျေးစားဒီနှစ်ခုမူတာပါတဲ့ငါဤခန္ဓာ၅ပါးဒီပရိဒိရေနေလိုက်ပြေလိုက်ပရိဒိရေကဒီဖြစ်တာဟုတ်လားဖြစ်တာပါဗျာနေရာရောပြည့်စည်ရဒီဖြစ်တာလည်းပြည့်တာနော်မှန်ပါရဲ့ဗျာသာဥပ္ပိသနာဝပဋိပ္ပိအစွမ်းဖြင့်ပြည့်ရခြင်းဒီ၎င်းပိသနာဝသုတိမကျင်ပြည့်စည်ရခြင်းဒီ၎င်းဒုက္ခဒုက္ခဆင်းရဲခြင်းနဲ့တွယ်တွယ်နှိမ်နှင်းပြင်းမှန်းခြင်းတို့ရောက်၏အတိဒုက္ခအလွန်အပြည့်ဆင်းရဲခြင်းတို့ရောက်၏ဒုက္ခဒုက္ခနဲ့အတိဒုက္ခနဲ့ခန္ဓာ၅ပါးဒီဒီကရတမာရီတဲ့ကောင်းတာမှပုဂ္ဂိုလ်ကိုဖြစ်နေတဲ့ကလာဝတို့ချပြီးတော့ပြဒီလိုမှမပြလဲကိုကိုကိုဘာတွေဖြစ်လို့ကိုဖြစ်မှမသိ
တခြားကိုဖြစ်တာမဆိုတာနဲ့တခြားဖြစ်တာမဆိုတာနဲ့ကိုယ့်ကိုယ်ကိုဖြစ်တဲ့သဘာဝမှာဘာမှမသိရဘူးဆိုတဲ့အထိတ်ကျဲရောက်ဒါကိုယ့်ကိုယ်ကိုဖြစ်နေတဲ့သဘာဝကိုချပြီးတော့ပြဒါကြောင့်သမ္မာလာဤဝိဒါခန္ဓာနာဤခန္ဓာနာဝိညာဉ်တရားတို့ဥပ္ပိစ္ဆနာဝပဋိဒိရေသွားပြပြခြင်းဒီ၎င်းဒိဋ္ဌိနာဝသုတိမကင်းပြည့်စည်ရခြင်းဒီ၎င်းပရိဒိရေမေးလိုက်ပြေးလိုက်ပရိဒိရေမေးလိုက်ပြေးလိုက်ပရိဒိရေမေးတယ်ပြေးတယ်ခွဲလို့ရပြီလားရပါပါပရိဒိရေမေးသေးပါမှာပေါ့မှန်ပါရဲ့ကွာဒါပရိဒိရေမေးလိုက်ပြေးလိုက်ဆိုတော့ပရိဒိရေမေးတာဖြစ်တာပြေးတာကပြက်တာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါဥပ္ပိသနာဝါပရိဒိရေသွားပြီးဖြစ်ရခြင်းဒီကောင်ဖိသနာဝါသုတိမကင်းပြည့်စည်ရခြင်းဒီလကောင်ဒုက္ခဒုက္ခရှင်းရခြင်းနဲ့တွေ့တွေ့နှိမ့်နှိမ့်ပြန်မှန်းခြင်းတို့ရောက်ဒုက္ခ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 မှာဒီဒုက္ခဒုက္ခကြတော့နောက်ကပြလာတဲ့ဒုက္ခနှလုံးစင်ပုံနှလုံးစင်နှလုံးစင်ဒုက္ခဒုက္ခကိုဒုက္ခအဒုက္ခလို့ဗရဏိယချင်းကြားသိရဒုက္ခအဒုက္ခနှလုံးသိရဒုက္ခကတော့ဆင်းရဲတာယိုးယိုးအဲဆင်းရဲကြီးခေါ်နောက်ကအဒုက္ခကတော့ဆင်းရဲအငြေစားခေါ်ဒီမြန်အဒရာကခုတ်တကအနဲ့ခုတ်တကတဝါစားခေါ်တဲ့အငြေဟောဒါဒုက္ခဒုက္ခဆိုတဲ့ပုံမှာခွဲလိုက်တော့ဒုက္ခအဒုက္ခအကျဉ်းဒုက္ခအဒုက္ခဆင်းရဲခြင်းနဲ့တွေ့တွေ့နှိမ့်နှိမ့်ပြန်မှန်းခြင်းတို့ရောက်ဒါတခုအတိဒုက္ခအလွန်အကျဲဆင်းရဲခြင်းတို့ရောက်ပြီးပြသွားတဲ့သဘာဝပြေးကြကြည့်ဒါကိုကြည့်စေစရောပြားကြီးလို့ကျနာသွားတာဒုက္ခဒုက္ခကတခုအတိဒုက္ခကတခုဒီခန္ဓာနာဘပြိတ္တိနေလိုက်နေလိုက်ပြိတ္တိနေလိုက်နေလိုက်ဖြစ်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 လိုက်ဘယ်လိုမရတာပါဖြစ်ပရိဒိရေနေပြီးသေးပါတော့မဟုတ်ဘူးလေပရိဒိရေနေပြီးတော့ဟိုးသုတိရောပရိဒိရေနောက်သုတိရောခေါ်လဲပေါက်ပြန်တဘွားလုံးခန်းရယ်ဒါတွေခန်းနေကြကိုရှင်ရဲ့စိတ်ရှင်ရဲ့ကိုကြီးပြမင်းရဲ့စိတ်ပြမင်းရဲ့ဆိုရဲစိတ်ချဝိစ္စဒုက္ခဆက်သိမ့်တွေခန်းနေကြတကြီးတဲ့အကြီးစားလို့ရှိရဲ့အငယ်စားလို့ရှိရဲ့ဒီလားသိရတာကဒါဒုက္ခအဒုက္ခဒုက္ခဒုက္ခရှင်ရဲ့ကြီးနဲ့တွဲတွဲနှိမ့်နှိမ့်ပြမင်းချက်တို့ရောက်ဒီမှာအတိဒုက္ခအလွန်အကျယ်ရှင်ရဲ့ချက်တို့ရောက်ဒီကြည့်နေဆိုတော့ဒုက္ခကိုခံစားနေတဲ့အဲမှာကိုအတိတရားနဲ့မှပြီးအတိဒုက္ခကိုတခါလာပြန်အတိဒုက္ခအလွန်အကျယ်ဆင်းရဲခြင်းတို့ရောက်ဆိုတော့ပြောတယ်ဆင်းရဲကြီးနေဆိုတော့ဆင်းရဲနှမျိုးနှစ်ကားတဲ့ပိုးပြီးတော့သိုးဝါပင်ပန်းဆင်းရဲတဲ့ဒုက္ခကြီးခေါ်အတိတရားနဲ့ပြရအလွန်နဲ့အလွန်အကျယ်ဆင်းရဲခြင်းတို့ရောက်နောက်မှမရစကတော့သူတို့ဆင်းရဲပင်ပန်းခြင်းမှာကတားပေးခံလိုက်ပုံစီရလေ့ရပါအမီတဲ့ယောဂသရာပုဂ္ဂိုလ်ရဲ့ညာမှာမြင်ပုံလေးတော့ထိုးထိုးရှင်းရခြင်းမှာကတားအပေခံလိုက်ပုံစီရလေ့ရပါအမီတတော်ကတားမုတ်စီရသာရိဝတ္တမုတ်စနာသာရိဝတ္တမုတ်စနာမုတ်စနာစင်စစ်မဖြစ်ကျင်းလို့ပါမူကသာရိဝတ္တဆန္ဒမြေကြောင်းကောင်းလီစွာတကားယောဂသရာပုဂ္ဂိုလ်ရဲ့ညာမှာမြင်ပုံလေးသာရုဒ္ဓမုတ်ကနာမုတ်ကနာစေစစ်မကျင်းကင်းလို့ပံလူကသာရုဒ္ဓဆန္ဒညပြောင်းကောင်းလို့ဆိုတကပြီးတော့သာရုဒ္ဓအပကမနာအပကမနာထုတ်ကြောက်ပန့်ခြင်းခဲကျင်ရပံလူကသာရုဒ္ဓဆန္ဒညပြောင်းကောင်းလို့ဆိုတကပြီးတော့သာရုဒ္ဓနိဗ္ဗူတာနိဗ္ဗူတာအခိစ္စတိတ်ကျင်းကျင်းပံလူကသာရုဒ္ဓဆန္ဒညပြောင်းကောင်းလို့ဆိုတကအေးအီးတို့မုတ်ကနာနိပတနာပေါက်ပြမခြင်းဆင်းရဲခြင်းမှလူရလူကုန်ကိုမျော်လင့်မလတ်သုံးတာဆင်းရဲခြင်းသည်ဘုသိတုကမြတ်ဉာဏ်ဘုသိတုကမြတ်ဉာဏ်မြီ၏အဲဒါဥပဒနာဉာဏ်သံဒီစာကိုပါဠိတော်ဒေါ်ကြာကြီးဒေါ်ကနာပါတဲ့အနည်းပြီးတော့မှဒါလေးကိုသိကြပြန်ပြီးတော့တစ်ခါရှင်းရပြီးတော့ဒီနေရာဘယ်နှချက်ပြလဲဆိုတော့ခန္ဓာငါးပါးမှလူ့ခြင်းနဲ့ကြည့်ခြင်းနဲ့လူရလူကုန်ကြည့်ရတုကုန်ကိုမျော်လင့်မလတ်သုံးတာသင်္ကေတဆိုတဲ့နေရာမှာဝိပရိယကဘယ်မျိုးကြလေးမျိုးကြတောကတာမုတ်သေးရာသာရဝတ္တမုတ်သနာသာရဝတ္တအပကမနာသာရဝတ္တနိဗ္ဗူတသရောကရာမုတ်သေးရဆိုတဲ့နံပါတ်၄ကသရာဘေခါနဲ့သရောသူတို့သင်ပြမခြင်းမှမုတ်သေးရရှင်စစ်မထုလို့ရပါအန်ဒီဘေရောကအခုကြာသွားတဲ့ဒုက္ခဒုက္ခအတိဒုက္ခဆိုတဲ့ဆင်းရဲခတ်သိမ့်ဒီမှာငါဘဲတော့လို့ရပါမတော်ရောဂါကြပုဂ္ဂိုလ်များမှာခန္ဓာကားပေးလို့မြင်လာတဲ့အဖြစ်တွေလို့မြင်လာတဲ့ဇုံမုံကြီးငွေလာတဲ့ဒီလိုလာခြင်းကြောင့်တို့တော့တော့ဆိုးရတဲ့ခန္ဓာငါးပါးမှာဘယ်တော့အခါမှငါလွတ်ရပါမလဲလို့ပြည့်တဲ့
တော်ရံမူစီရနော်မှန်ပါရဲ့ဗျာတော်သူတို့ချင်းရဲ့ပြန်မင်းမှာကတားပေးခါလိုက်အာနာတိမုတ်စီရစင်စစ်မကျင်းလို့ပါအနီးဒီကျမတ်ဘယ်တော့မှခန္ဓာငါးပါးစင်ရဲ့ပြန်မငါလွတ်ပါမလဲလွတ်ရပါအနီးတာရိတမုတ်စနာဘုဒ္ဓနာစင်စစ်မကျင်းလို့ပါမူကတာရိဝတ္တသံတညေပြောင်းကောင်းလီစွာတကားနေကျတာရိတမုတ်စနာစေတံတိခန္ဓာ၅ပါးဆိုတဲ့ဒုက္ခဒုက္ခအတိဒုက္ခခေါ်ထားတဲ့ခန္ဓာ၅ပါးကလွတ်ရလွတ်လျရသိကောင်းပါပဲ။စံတန်ကိုကြောင်းကောင်းလို့ဆိုတာတကား။ဟုတ်လား။မှန်ပါရဲ့ဗျာ။နံပါတ်၃ပါရိဒအပကမနာအပကမနာထုတ်ကြောက်တန့်စင်ထိတ်ကြရပါမူကပါရိဝတ္တစံတန်ကိုကြောင်းကောင်းလို့ဆိုတာတကား။တို့လောက်တော့ဆင်းရဲပြန်မှန်းတဲ့ဒုက္ခတို့ဒုက္ခပြီးပြီးတော့ဒုက္ခကျပြီးပြီးတော့ခန္ဓာ၅ပါးမှာခဲရခြင်းရပါမူကသန္တာကြိုကြောင်းအကောင်းဆုံးပဲကောင်းလူသွားသုံးနာပါရှိသွားလေးနာပါသာရိဝတ္တနိဗ္ဗူတံနိဗ္ဗူတံအချက်ချက်ပင်ရှင်းရှင်းသာမူကသာရိဝတ္တသန္တာကြိုကြောင်းကောင်းလူသွားတကားစေတန်တိခန္ဓာ၅ပါးပါဗျာတကယ်ရှင်းသွားတကယ်ကုန်ရှင်းသွားလို့ပြည့်ရဲ့သိကောင်းပါပဲသန္တာကြိုကြောင်းကောင်းလူသွားတကားအဲ့ဒါရောဗျာရဲ့နေယောသနာထားတဲ့လေးချက်လေးနဲ့ပြီးတော့မှသကဝိပဿနာဉာဏ်တန်ဒီစာကိုပါဠိတော်ဖွင့်ဆိုထားတဲ့ဝိပဿနာဉာဏ်တန်ဒီတီကတီရဆရာကအစီအစဉ်ဖွင့်ဆိုထားတဲ့အိဋ္ဌေယတာလေးဒီတော့ဗမာလိုနားလျောက်ပြီးတခုချင်းတခုချင်းရှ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 င်းပြောသွားမယ်ဗမာလူတွေကောင်းတာပေးတာမှညာစေပြပြီးတဲ့အခိုက်အတန့်တော့ဖြင့်တော်တော်ကြီးကိုသိပြီးကြားကြတဲ့အပိကြီးကထားပြီးတော့သိပြီးငါကသိပြီးဝါရှိအောင်ဆိုပြီးတော့ကျိုးစားနေတယ်ကျိုးစားယူကြနေပါတယ်သာပါလေမနိုင်လဲနိုင်ပေါ်သမားကြီးတဲ့ကောင်းတာဒီတော့ဒိုးလာတဲ့ပထမမူလစကားတွေကဣပိသမမခန္ဓာနာဥပိသနာဝဘိသနာဝဒရောဂရာမုတ်စီယဘာသာကြီးဣပိသခန္ဓာနာဤခန္ဓာနာဝယုတ်တံတရားတို့ဥပိသနာဥပိသနာဝပရိဒိရေဆိုပြီးဖြစ်အပ်ခြင်းဒီကောင်ဘိသနာဝသုတိမကျင်ပျက်စီးရခြင်းဒီကောင်ဒုက္ခဒုက္ခဆင်းရဲခြင်းနဲ့တွယ်တွယ်နှိမ်နှင်းပြင်းမှန်းခြင်းတို့ကြောက်၏သာယောက်တာတော့သာယခန္ဓာကပါရိဒိရေဆိုအပြည့်လာနေပြီးတော့သေရောဒီလိုပါရိဒိရေနေလိုက်သေလိုက်ဆိုတဲ့ခန္ဓာကပါရိဒိရေကနေသုတိကမှခံလိုက်ရတာဒုက္ခကြီးနေအသွေးတွေဆင်းရဲခြင်းရဲ့ကြီးနေအသွေးတွေဆင်းရဲမပြောပါလိုက်တဲ့ဆင်းရဲလေးရှိတယ်ပြောပါလိုက်တဲ့ဆင်းရဲအကြီးစားရှိတယ်ဒါလူသာမေးတွေကလို့ကိုယ်တိုင်သိတို့မွေးရတဲ့တရားကခဏိကြောင့်ဆိုလိုတယ်အသက်တရားမှန်ရတယ်အမှုတရားတရားဆိုလိုတွေ့လိုက်တာကိုမချမ်းသာစရာစိတ်ဆင်းရဲစရာစိတ်ကျဉ်မှစရာကိုနှွမ်းစရာကိုပင်မှစရာဆိုတဲ့အလုပ်တွေစုံလို့တစ်ခုနဲ့တစ်ခုဆက်တာဆက်တာတစ်ခုဆင်းရဲပင်မှနာတွေ့ပင်မှနေတာတွေ့လို့မပြေလို့နောက်တစ်ခုကထပ်တွေ့တစ်ခုဆင်းရဲခြင်းစိတ်ဓာတ်မပြေလို့နောက်ဆင်းရဲခြင်းကထပ်တွေ့အဲ့ဒါအကြီးစားနေတာတစ်ခုနဲ့တစ်ခုဒါဒုက္ခဒုက္ခဆင်းရဲခြင်းနဲ့တွဲတွဲနှိမ်နှင်းပင်မှခြင်းတို့ရောက်ဒုက္ခဒုက္ခမှာဒုက္ခလည်းဆင်းရဲနောက်ကဒုက္ခလည်းဆင်းရဲဒီအနေလို့ဒီညမှာဒုက္ခဒုက္ခကြီးတော့ပုတ်ဆက်ထားလို့အလေကောင်းအကျေလို့ဒုက္ခအတုခံပထမဒုက္ခဆင်းရဲကြီးဒီတော့ကအတုခံဆိုတာကအကျေလို့ပြောက်အတုခံကအဲ့ဒါခုရကအနဲ့ငယ်တော့အလေကိုဟောတာလို့အတရာလို့အတုခံဆင်းရဲငယ်သိချမဆင်းရဲကြီးနဲ့တွဲတွဲနှိမ့်နှိမ့်ပင်မခြင်းတို့ရောက်ပြီဒါပဲလားလူလောကပရိဒိယကသုတိကြောင့်တဘွားလုံးဒါပဲလားခုတ်သေးဘူးလေအတိဒုက္ခအလုံးအကဲဆင်းရဲခြင်းတို့ရောက်ပြီ။ဆင်းရဲရဖို့နော်။မှန်ပါရဲ့ဗျာ။ဒါတော့ဆင်းရဲခြင်းနဲ့တွဲတွဲနေနေပြန်မခြင်းတို့ရောက်ဆိုတာပြောကြံလို့ဒါတော့ကိုရိုးမြေမြတ်အတူတွေ့တာကြုံရ။ဘယ်ပုဂ္ဂိုလ်ဆိုဆင်းရဲအကြီးသားအငယ်သားဆိုတာအထက်ကနေတွေ့နေကြ။အတိဒုက္ခဆိုတဲ့ဆင်းရဲခြင်းလုံလုံမဲမဲဆင်းရဲခြင်းအတိတရားနဲ့ပြ။ဒါဝိပဿနာဉာဏ်ကတန်တီးပြရာဆရာကသက္ကရာလာတဲ့ဝါရထုတ်ပြီးတော့အတိဒုက္ခရဲ့အတိဘေရတာကျင့်သွားတယ်အရာဆရာပြတဲ့ဝါရတိုင်းအတိဒုက္ခအလွန်မဲ့ဆင်းရဲခြင်းလို့ရောက်ဆိုတာအတိဒရာနဲ့လုံခဲ့တဲ့အနယ်ပေါ်တာလေဘယ်အဖြစ်အောင်များဆင်းရဲတယ်လို့ဥပမာပြဖို့ပေးကြကြည့်ပြီးတော့ကိုယ်ဉာဏ်လေးနဲ့တွေးကြည့်ဥပမာလဟောကြောင်တွေးဥပမာလဟောကြောင်တွေးတော့ပြီးနေပေါ်တာလေဟုတ်ပြီလားပဲဒါလည်းဆင်းရဲတာလည်းမရှိဆင်းရဲလိုက်တာပြင်မလိုက်တာလေပြီးတော့ဥပမာပြတဲ့တဘာဝကຢာစုအပြစ်ဒဏ်တင်တော့ຢာစုကောင်တယောက်လေမိတ်လေတံရှင်ရဲ့ခန္ဓာနာခံပြီလို့လောက်တန်ထုတ်လက်ကတိုက်ခြင်းဒ
လည်းကတင်းလက်နှစ်ဖက်ခြေနှစ်ဖက်နှမ်းမှုနဲ့လမ်းကျက်တရားကျထိုးသွားပြီးတတ်စီလို့မင်းမိတ်ပါလက်မြောင်အာနာလာညာလဲမင်းမိတ်အတိုက်၎င်းရာဇုတ်ကောင်းရာဇုတ်သားမင်းပြမင်းတန်တိတဲ့ရာဇုတ်ကောင်းရာဇုတ်သားလက်ဝကတိုင်တင်ပြီးတော့လက်နှစ်ဖက်ခြေနှစ်ဖက်နှမ်းမှုနဲ့ဖက်ပြီးဆိုတဲ့ပြန်သွားနဲ့အစ်စ်ပေါင်းတရားထိုးဒီတော့ဒီတဲ့ဆင်းရဲဘူးဒါဥပဒနာညာနာတိုင်းပြရားဆရာကတက္ကရာဝါရတထုတ်ကြတော့တက္ကရာကြတဲ့ဥပမာလာကျက်တရားထိုးတတ်စီလို့အမိတော်မြတ်တမတော်ထိုးတတ်လာကျက်တရားပြီးပြီထိုးတယ်ဆက်လက်တော့ပြန်ပြန်ပြန်သွားနဲ့ထိုးတစ်ချက်တစ်ချက်ကစားအပြီးပြီဘယ်လောက်နာကျင်တယ်ဘယ်လောက်ဆင်းရဲတယ်ဟုတ်လားမနာရောစားတရားထိုးတော့မလေးအသက်ပြန်နော်မနာရောစားတကယ်လို့အဖေကလည်းလမ်းကျက်တရားထိုးတတ်ပြီဆိုတော့တရားရှိတော့လမ်းကျက်တရားရှိတော့လည်းမသေးတော့တစ်ချက်မစွန့်မဲ့ဘူးကမစွန့်အောင်ပဲဘာနော်မှန်ပါရဲ့ဆရာနေနေနဲ့အာနာဆိုတာတည်ပြင်းကျင်းရင်ဒါပြန်ပြီးတော့တော်ဦးတင်တယ်အမိတော်များတဲ့လမ်းကျက်တရားထိုးသွားပြီးတတ်ပြီးတဲ့အသက်ရှင်ရဲ့ရှိတောင်းပါကျင်းရပြန်အမိတော်မှဒုတိယလမ်းကျက်တရားချပြီးထိုးပြီးတတ်စီဒုတိယအမိတခါရဆက်လက်တော့လမ်းသွားတော့အချက်ပေါက်တရားရင်ညွတ်ရောစိုက်ရတဲ့သူပထမလာကျက်တရားနဲ့ဒုတိယလာကျက်တရားကြတော့ပုံမဆုံးတာသို့ရအောင်ပါဆင်းရဲကျင်တော်မူပြီးကြကြည့်တမျိုးနဲ့တမျိုးတိုးပြီးသို့လားလာကျက်တရားရှိလာကျက်တရားရှိပြီးတဲ့အသက်ကမသေးနော်မှန်ပါရဲ့ကွာဒါပြီးတော့မိမိနဲ့အနာကဒုတိယလာကျက်တရားအမိရကြတော့လာကျက်တရားနဲ့တစ်ချက်လည်းမပူဝဲဘယ်ရန်ပြန်ပြီးတော့တော်ဦးကျန်မှန်လားဒုတိယလာကျက်တရားလည်းမသေးတော့ပါဘူးကျွန်တော်တတိယအမိတော်များတတ်မှတ်တတိယလမ်းကျက်တရားထိုးပြီးတော့တတ်စီတတိယအမိတော်ကြတော့တတိယလမ်းကျက်တရားထိုးပြီးတတ်တက်လာတော့နှံလွားတတိယလမ်းကျက်တရားထိုးတတ်မှတ်လုံးလုံးကြီးပြေရဲ့ပထမလမ်းကျက်တရားနဲ့ဒုတိယလမ်းကျက်တရားထိုးတော့အလော့လော့ပင်မဆင်းရဲဒုက္ခကြီးပေါ်လာဒုတိယလမ်းကျက်တရားနဲ့အသက်တံမသေးတဲ့စေတီရောမခံရရဒုတိယလမ်းကျက်တရားနဲ့တတိယလမ်းကျက်တရားထထိုးတော့ပေါ်ပြီးဆိုးတယ်ဆိုသဘာနာတောက်ွယ်လောက်ွယ်ကောင်းတယ်အလွတ်အလွန်ပြန်မဆင်းရဲခြင်းအဖြစ်ရောက်ပါတယ်ကျေဦးလားဆရာသာနာကြည့်ရတန်ဆိုးတွေကြာဥပမာတဘာဝကြောင့်သာနာကြည့်ရရုပ်စီအတိုင်းမှာခံရတဲ့စိတ်ကလေးတွေမဟုတ်ကြဘူးမိမိကိုယ်ထိမယ်ဆိုလို့ရှိရင်စစ်စစ်ကြည့်ခံရတာမဟုတ်ပထမလမ်းကျက်တရားထိုးတစ်ချက်တစ်ချက်တိုးပြီးတော့နာကျင်တာပြန်မနာဆင်းရဲတာပထမလမ်းကျက်တရားနဲ့ဒုတိယလမ်းကျက်တရားကပိုးပြီးတော့နာကျင်ဆင်းရဲမှုပြန်မဒုတိယလမ်းကျက်တရားနဲ့တတိယလမ်းကျက်တရားကြတော့ပြောလို့မဖြစ်နိုင်အောင်အလွန်တော့ပြန်မဆင်းရဲခြင်းရောက်အသက်ကုန်ဆုံးလုံးလုံးကြီးပြေချာပေါ့နော်မှန်ပါရဲ့ဆရာဒါကဆရာကြတာကြီးအဲဒီလမ်းကျက်သုံးရထိုးပြီးတော့အသက်ခံရတဲ့ရာစုအာနာသာရဲ့ခံစားရတော့ဒုက္ခဒီကကြီးဒီကသမားကြီးကောင်းတာအဲဒီဒုက္ခကကြောက်ပြီးလုံးကပမာဏထားပါ့နော်မှန်ပါရဲ့ဆရာမကောင်းမှုဒုက္ခဒုရစီဝါတွန်းကျူးလို့မကောင်းတဲ့အကုသိုလ်ကံတွေတွန်းကျူးလို့အပေလေးပါးကြလို့ငရဲခံရတဲ့တတဝါငရဲကြရတဲ့တတဝါရဲ့ငရဲတရဝါရဲ့ခန္ဓာကိုယ်မှာငရဲမိလောင်ကျွမ်းလို့ငရဲပြီးတဲ့အမြဲမပြတ်နှိမ့်ဆက်ရှင်းပန်းပြန်မင်းကျလို့ရောက်ရတယ်ခံရတဲ့ဒုက္ခရဲ့နှိမ့်စာကြည့်အခုနဲ့လမ်းကျက်တရားအထုခါတဲ့ဒုက္ခဘယ်လောက်ပမာဏရှိရဲ့ကျောက်ကြီးပမာဏကျောက်ကြီးကပမာဏနော်မှန်ပါရဲ့ဆရာဘာမှပြောပါတော့ဘူးတဲ့ဘာမှမပြောပါတော့ဘူးပါဖြစ်တယ်သမတာချိုးရတဲ့ဒုက္ခနဲ့တွေ့လို့မခံနိုင်မရလို့ပြေးဆိုင်ဘူးလားမှန်ပါရဲ့ကွာဒါလုံလုံကဲကဲဆင်းရဲခြင်းခေါ်အလွန်ကဲဆင်းရဲခြင်းတို့ရောက်ပြီဒါမှမဟုတ်လက်ကျက်300ဆိုးဆွားပြီးအပေခါရတယ်ဆိုတော့ရာဇုအနာဒခါရတဲ့ဒုက္ခဟာငရဲမှာခါရတဲ့ဒုက္ခနဲ့နှိုက်စာမယ်ဆိုလို့ချင်းကြောက်ပြီးလုံးတာပမာဏကြီးဟုတ်လားမှန်ပါရဲ့ကွာတသက်လျာတဘဝတစ်ခုတကအဲ့ဆုံးဆုံးတဲ့အချိန်ကြောက်ခါရတဲ့ဒုက္ခတဲ့။အရင်မှခါရတဲ့တတ္တဝါကြတော့အချိန်ကာလအားဖြင့်ရေတွက်လို့ကုန်ဆုံးကြအကြောင်းရှိ။သမဏကျူလျာရေလျောက်လား။ရေလျောက်ပါဗျာ။ခါရတဲ့ဒုက္ခကြကြတော့လည်းပဲလမ်းကျက်300ထိုးသွားပြီးအဲ့အဆုံးဆုံးခါရတဲ့ဒုက္ခရဲ့နှိုင်းစာမယ်ဆိုလို့ရှိရင်အရင်ခါရတဲ့ဒုက္ခဘယ်လောက်ကြီးလဲဘယ်လောက်များလဲဆိုလို့ရှိရင်လူစရန်900အမြင့်ဆောင်တဲ့ဖြစ်မွန်တာတောင်မြပမာဏရှိတယ်။ကြောက်ကြံကောင်းလား။ဟုတ်ပါဗျာ။အဲ့ခါတဲ့ဒုက္ခပုံလားပုံပါတော့ဆရာကြောက်ပြီးနေရှင်းမွန်တာတော့နော်မှန်ပါရဲ့ဆရာအဲ့ခါတဲ့ဒုက္ခသက္ကရာဆရာကပြသွားစက်ကမိမိကလေးကမလောက်ကလေးစက်ခံရတဲ့ဒုက္ခဇမကြီးကခံရတဲ့ဒုက္ခအဲ့ရကြတော့
သမဏေမလည်းကြောက်ကြအောင်သမဏေမလည်းပြင်မသမဏေမလည်းဆင်းရဲကြည့်တဲ့ဘာဝအဲ့ဒီဥပမာသာရှိကြပြီးတော့အဲ့တော့ခူရတဲ့ကြည့်တဲ့ဘောနော်မှန်ပါရဲ့ဆရာဒါကြောင့်တရားဆရာကကြောက်ပြီးလုံးကပမာဏလည်းအညစ်ယူကြ900ဆောင်းနဲ့ရှင်းဝန်တာတောင်းနဲ့နှိုက်စာပြသမတန်ကိုပဲကြောက်ကြအောင်ဒါကြီးခန္ဓာငါးပါးဒုက္ခလာကျက်တရားထိုးစွာခြင်းခံရတဲ့ဒုက္ခလည်းခန္ဓာငါးပါးမဟုတ်လားခန္ဓာငါးပါးပါဆရာယူကြ900အညစ်ဆောင်းနဲ့ရှင်းဝန်တာတောင်းတော့ပမာဏရှိတဲ့ရဲဒုက္ခခံရလည်းခန္ဓာငါးပါးမဟုတ်လားမှန်ပါရဲ့ဆရာခန္ဓာငါးပါးအားကြီးခံရတဲ့ခန္ဓာငါးပါးရဲ့ဒုက္ခတွေဘလောက်ကြီးမာတယ်ဘလောက်ကြောက်မဲ့ွယ်ကောင်းတယ်ဆိုတဲ့သဘာဝ။ဒါငရဲဒုက္ခအခုပြကြတဲ့လှမ်းကျက်300ပြည့်အထိုးစွာခံပြီးပြေခြင်းရောက်ရတဲ့ဒုက္ခလျှောက်ပြီးကပမာဏထားလို့ငရဲခါတဲ့ဒုက္ခယူစရံ900အမြင့်ဆောင်တဲ့ပြင်းဝန်တာတောင်းတဲ့ပမာထားပြီ။ဒီလိုကြွာကြတယ်ဆိုတဲ့အသိပေရတာပြီးကြောက်เสียရကန်းတယ်။ကိုယ်ဆူကြတဲ့တက္ကရာစကားထောက်တော့အားဖြင့်ခန္ဓာငါးပါးပြည့်ရခြင်းဒီဒုက္ခဒုက္ခဆင်းရဲခြင်းနဲ့ပြောလို့နှိမ်နှင်းပြန်ပန်းခြင်းတို့ရောက်အတိဒုက္ခအလွန်အကျယ်ဆင်းရဲခြင်းတို့ရောက်ယူတဲ့ဆင်းရဲမှုပြန်ပြီးစိတ်ဖြစ်ကြည့်။နော်မှန်ပါရဲ့ကွာခန္ဓာငါးပါးခံလိုက်။ခန္ဓာငါးပါးခံတဲ့ဒုက္ခလေတဲ့။ကျေးဇူးနဲ့တော်တော်များများပြန်မခြင်းတို့ရောက်။အလွန်အကျယ်ဆင်းရဲခြင်းတို့ရောက်။ဘယ်နေရာမှာတက်တာကွာကြားမြောက်ခံနာမှုဆိုတာတကွက်မှာကြားမြောက်။ဟုတ်လားမှန်ပါရဲ့ကွာဒါလည်းတူငရေကြောက်အောင်မကိုမသိ။ငရေလည်းမကြောက်ငုံလည်းမကြောက်ကြောက်ရမှာလည်းမသိနားမှာလည်းမသိဒီကျကျွာကျွာကျွာအကုသူတရားတွေသင်တိုက်အားတဲ့ကျူးစားအာထုတ်အလုတ်လုတ်ဒါရဲ့လူတွေမြင်တာဘယ်နဲ့မြင်လဲဆိုတော့အကုသူတရားတွေငရဲမကြောက်ငုံမကြောက်နဲ့လုတ်နေတာပဲဆိုတာကဒါကံမှုဝစီကံမှုနဲ့ကမ္မဋ္ဌာန်မြောက်အောင်သတ်လိုက်ခဲခိုးလိုက်ခဲလိမ့်လိုက်ခဲလူလိုက်ခဲတိုက်လိုက်ခဲခိုက်လိုက်ခဲသတ်လိုက်ခဲကြက်လိုက်ခဲဒါတော့မြင်တာဟုတ်ကွာဒါမျိုးလုံးမှာအပေကြတဲ့သင်ငရဲရောက်တဲ့သင်နော်မှန်ပါရဲ့ဆရာတိမ်တိမ်မှုဝင်လို့လုပ်ကြတယ်အခုတို့ဒီကြဒီလာဒီပါကြတော့သူတို့ကသူတို့ပိုင်ရနဲ့သင်နေအောင်ဒီပါဘူးအပေတော့လာအောင်ဒီပါဘူးအပေတော့ကြောင်းဒါတော့ပြုတ်ကလေးကြတော့အပေလူကတော့လာပါဘူးသူတို့ထင်းတယ်ဒါလူငယ်သူငယ်မဟုတ်တဲ့ကိစ္စဝိကြကြတော့ဒါအုပ်လိုက်တာကြားလိုက်တာဗန်းသူလုပ်ကြတာပဲလို့နည်းနည်းလေးမှပြတ်မကြောက်ဒါကြီးကနည်းနည်းလေးကြည့်ကြည့်များများလေးကြည့်ကြည့်အခုတို့ဒီကြဒီလာဒီပါကြတဲ့အလုပ်တရားတွေပိုင်ရမဟုတ်တဲ့အပေလူကလာလို့ဆိုတော့တတိကမှတ်တာဒါကြောင့်ကုပြထားတဲ့ဒုက္ခဒုက္ခနဲ့အတိဒုက္ခခန္ဓာငါးပါးရဲ့ဆင်းရဲပင်မမှုကြီးပြခန္ဓာငါးပါးကြီးအားရပဲတဲ့ပရိသေရင်ဒီလည်းပြီးပဲပြီးလည်းပြီးပဲဒါဥပ္ပိသနာဝပရိသေရေအစွမ်းပြဖြစ်ရခြင်းဒီကောင်ဖိသနာဝသုတိမကင်ဖြစ်ရခြင်းဒီကောင်ဒုက္ခဒုက္ခဆင်းရဲခြင်းနဲ့တွဲတွဲနှိမ့်နှိမ့်ပင်မခြင်းတို့ကြောင့်ပရိသေရင်ဒီလည်းမသိတာဘူးတည်ရလည်းမသိတာဘူးဟုတ်လားမှန်ပါတယ်ကွာအတိဒုက္ခအလွန်ကဲဆင်းရဲခြင်းတို့ရောက်ပြီးတော့တို့တို့ပူစိန်လောင်ကျင်းဆင်းရဲခြင်းမှာကဒါဘယ်ခံလဲအာငါဒီမုတ်သေးရဆင်းရဲမဆိုလို့ရတာအန်ဒီယောဂကရာပုဂ္ဂိုလ်ကတွေးတယ်တော့ကောင်ဆင်းရဲခြင်းကတွဲတွဲနှိမ့်နှိမ့်လို့ပြန်မကျေရောက်အလွန်အသေးဆင်းရဲခြင်းတို့ရောက်နေတဲ့ဒုက္ခတို့ဒုက္ခကိုခေါ်ထားတဲ့ဆင်းရဲခြင်းအပေါင်းမှာဘယ်တော့အခါငါလွတ်ရပါမလဲသိတယ်ဘယ်တော့အခါငါလွတ်ရပါမလဲဘရောဓာမုတ်သေးရဘရောဘေသာမတော်သူတို့ဆင်းရဲခြင်းမှာကဒါဘယ်ခံလဲအာနာဒီမုတ်သေးရဆင်းရဲမချုပ်ကျင်းလို့ပါနီးသူ့ကံကတူမှတ်တာအဲဒီကတဆင့်နဲ့တဆင့်ပြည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 ်ပြသွားလို့ဘာလို့ဘာလို့ရလဲတတော်ကဒါမုတ်သေးရတော်သူတို့ဒုက္ခဒုက္ခအတိဒုက္ခဟူသောဆင်းရဲခြင်းမှာကဒါဘယ်ခံလဲအာနာဒီမုတ်သေးရလွတ်ရပါနီးဘာလို့ဘာလို့ရလဲတတော်ကဒါမုတ်သေးရဆိုတော့အတူဟုတ်သိကြပြန်ဖက်ကြောပါသိကြတယ်လို့ကြားရပါ။ဟာဒီခန္ဓာကဘယ်တော့မှလွတ်ရမှာမလို့သိကြတာနော်။ပါသွားတာပါဟုတ်လား။ဟုတ်လား။မှန်ပါရဲ့ဗျာ။ဘယ်လိုတောင်ပြေကြ။ဒီဆင်းရဲမှာဘယ်တော့ကံကလွတ်ရပါမလဲ။ဘယ်လိုလဲ။မှန်ပါရဲ့ဗျာ။ဒီဒုက္ခခံသိမ်းမှာဘယ်တော့ကံကလွတ်ရပါမလဲ။ဘယ်လိုလဲ။မှန်ပါရဲ့ဗျာ။ဒုက္ခရောဒုက္ခဒုက္ခရဲ့အတိဒုက္ခတွေကိုသိကြတယ်မဟုတ်လား။မှန်ပါရဲ့ဗျာ။ဒုက္ခဒုက္ခသာရော။ဆင်းရဲကြီးကဒီဆင်းရဲကြီးကအတိဒုက္ခအလွန်ကဲဆင်းရဲ။ဒီရဲ့ညုံတဲ့ဆင်းရဲ။မှန်ပါရဲ့ဗျာ။ကျေကျူရဲ့လုံကဲဆင်းရဲဆင်းရဲမှုရဲ့ကွဲလားကွဲပါကျေကျူရဲ့ကြာမင်းတို့ခံရတာပေါ့နော်မှန်ပါရဲ့ဆရာအတူတူခံရတာပေါ့မတူတူခံရပါဘူးအတိတ်တက္ကံဆိုတဲ့အလုံကဲဆင်းရဲမှုဆိုတာသိရပါတော့သိရပါဘူးသိခြင်းမဟုတ်မှန်ရတယ်မှတ်တာမှတ်တာဒါနဲ့ဒုက္ခတစ်ခုလုံးခံရကြားကြည့်လို့ကျဒုက္ခတော့ဒုက္ခတည်းဖြစ်လားမှန်ပါရဲ့ဆရာဒုက္ခကလွတ်လပ်တဲ့တရားတွေ့သေးလားတွေ့ပါဘူးဆရာဘယ်မှမရှိနိဗ္ဗာန်ပါကြီးက
မိဘိဒါဆိုတာလောကသံဃာကြီးကြီးနေတာကိုတာပါကြီးရဆိုတာကြောက်တာကိုမိကိုဖြစ်နေတဲ့ရုပ်ရှင်နာရှင်ခန္ဓာရှင်တို့အမြဲမပြတ်ဆက်ဆက်ပြီးဖြစ်ရသံဃာခေါ်တာတော့အဲဒီသံဃာကြီးကိုဒီလိုကြီးဝေလာတဲ့စိတ်ဓာတ်ဒီလိုတောက်လာတဲ့စိတ်ဓာတ်လေးမိဘိဒါပါကြီးရစိတ်မျိုးခေါ်ဒီစိတ်မျိုးလေးပေါ်စီကြမှာလို့သာသာနဲ့ပြည့်တဲ့တုံ့ရခါကြီးမှာဒီစိတ်မျိုးလေးတွေပေါ်စီကြမှာလို့တို့နေရတဲ့သံဃာကြီးကတဲကြီးဝေကြကောင်းမှာတဲဆက်ဆက်ရုံကောင်းကြကောင်းမှာတဲကြောက်ွယ်လန့်ွယ်ကောင်းမှာဟုတ်လားတဏ္ဍာရဆရာမိဘိဒါပါကြီးရစိတ်ပေါ်တဲ့အမတန်နာဘိုးကြီးအဲ့ဒါဘာမှမသိနေဘူးဒီစိတ်မျိုးလေးတခါတည်းကပေါ်ပြီးရတဲ့တခုတော့ကွာမှာလေးနဲ့လေးကိုရရအာရောတရားကုန်ကနဲ့ရဟန္တာဆက်ဆက်ဖြစ်နေတယ်ဘာမှမသိသေးတဲ့ဒီစိတ်ကလေးပေါ်တာနဲ့တခုပေါ်တာတခုကနော်တဏ္ဍာရဆရာသာယာတို့ပြလက်ကလာပြီးတော့တရားနာရညာကြားကြတဲ့လေးမဲ့လေးကိုရလို့အာရောတရားကုန်ကခန္ဓာချင်းနဲ့ရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်များကြည့်ပြီးရာဇဝံပြားပြီးတခုတော့ကွာကအခြေခံပြလိုက်တဲ့ဒီလိုပဲမိဂိတာပါကြီးကစိတ်ဖြစ်မှုခေါ်တယ်နော်မှန်ပါရဲ့မိဂိတာပါကြီးကစိတ်ဖြစ်မှုခေါ်တယ်မိမိဖြစ်နေရတဲ့ရုပ်ဉာဏ်ကခန္ဓာချင်းပြီးတော့သံဃာကြီးကိုနှီးငွေတတ်တယ်နှီးငွေဘူးတယ်ထိတ်လန့်ဘူးတယ်ဒီစိတ်ကကောင်းပါဘူးဒီရုပ်ကြမ်းနဲ့ခန္ဓာငါးပါးရှိတဲ့ဒီခန္ဓာရှင်ကြီးရေဆက်ကပြည့်ဆက်ကဆက်ကလေးကောင်းပါဘူးအမှန်တရားဆုံးကြီးဝေပဲကောင်းတယ်တရားကြီးပါလားလို့အဲဒီမိမိရဲ့ခန္ဓာအကျဉ်းသံဃာအကျဉ်းကြီးကိုပြန်ပြီးတော့ကြီးဝေထိတ်လန့်တတ်တယ်ဆိုတော့မိဗိယပါကြီးကမိဗိယပါကြီးကစိတ်ကလေးတစ်ခုတစ်ကြိမ်တစ်ခါပေါ်ဘူးလားနဲ့တခုတော့ဘွားကြတော့သူတော်ကောင်းဥပ္ပန္နိတရားကြလို့သရမသဝနာသူတော်ကောင်းတရားနာလိုက်ရခန္ဓာချင်းနဲ့လင်းလို့လင်းတဲ့လေးကိုရပြီးအာလောတရားကုန်ကရန်တာဖြစ်နေတယ်။သုံးတူရဲ့ကြားကြီးနော်။မှန်ပါရဲ့ဆရာ။ကာယံတူလူကြီးလည်းအခုခန္ဓာငါးပါးအပေါ်မှာထုံလို့ကြီးရေလို့နှောက်တောက်တာငင်းကားနဲ့သင်ကြပြတာလာတော့တတ်တဲ့တော့လည်းတတ်ပြီးလိန်မာတဲ့တော့လိန်မာပြီ။တတ်ပြီးလိန်မာပြရလျော်ကြမိမိတို့ရရှိတဲ့ခန္ဓာပေါ်မှာလက်ပြတာပါကြီးရဲ့စိတ်တက်လေးဖြစ်ကြည်တာ။ဟုတ်လား။မှန်ပါရဲ့ဆရာ။ကောင်းလား။ကောင်းပါရဲ့ဆရာ။ဖြစ်ကြည့်ဦးရလား။ကြည့်ပါလား။တကယ်လားတကယ်ပါကဘယ်ဖြစ်ပြီအပြင်းအထန်ရတာကျလားဟောအဲ့တော့သူဖြစ်ဖို့လေမသားလေးတွေပြောင်းမှုကြတယ်တို့တော့ဖြစ်တယ်ကောင်ဟောဒီအတိဝါဒဝါလိုက်လိုက်ပုံရင်ပြိပတ်ကရတယ်လားနာဆိုတော့တို့ပါကွာဒီလိုသိကြရတော့အချိန်ကျတော့အလုပ်နဲ့ဆိုတဲ့ချက်ပြင်းလို့ကြနေလားမှန်ပါပါကွာအဲ့လိုဆုံးပြရဦးပေါ့မှန်ပါပါကွာဒီတို့ပါမသားတစ်ခေါက်ကြောက်တယ်ကောင်မှတ်မိဘူးမှတ်ပါဘူးတတိတော်ရတော့နော်မှန်ပါရဲ့ဆရာခင်ဗျာတို့တတိလေးရတယ်တတိကလည်းပြရဦးပါပဲတတိကလည်းပြရဦးပါပဲမသားတစ်ခေါက်ကြောက်တစ်ခေါက်ကြည့်တဲ့စကားနဲ့ပတ်တယ်ဥရိယာပြရလက်သိချင်းခုတော့အတော်တွင်းလေးပါပဲအဲ့ဒီစင်လေးတွေတော်တော်များကြဥရိယာလည်းအလုံးလုံးသိုးရဘိုးကလည်းသိခေါင်းသားပြီးတော့အဲ့ဒါဥဒုတန်ခန်းနေကြလူတွေမှုပဲမှမပြကြနားလို့ကြအဲ့ဒီမျိုးလေးတွေအထူးတည်းစောင့်ကြမိမိတို့ကိုယ်လည်းမိမိတို့အထူးပြုပြုကျင်ပြီးခင်းနိုင်မကြနဲ့ခင်းနိုင်မသွားနဲ့ဥရုသမဏသိုးရပြီးနေတဲ့အချိန်ခါကြီးမှာမဖြစ်ကြမဲ့နဲ့ဖြစ်တတ်တယ်လို့ကြက်ကြက်တတိယကအသက်ညာသောဥစ္စာတန်ဆောင်နော်မှန်ပါရဲ့ဆရာအသက်ညာသောဥစ္စာတန်ဆောင်လေအသက်ကညာညာရှိတာအသက်ရှင်လေခေါ်အသက်ကံလာရအသက်ရှိတတ်တယ်ညာမရှိလို့ကျန်အသက်တို့ရတယ်တဲ့ဆင်ရုံတရားမရှိခေါ်ဥစ္စာကြတာတန်ဆောင်တယ်ဥစ္စာကြတဲ့တန်တရားအတိကတာမေတ္တေဝိပိသတိတာမေတ္တကာမဒါဒါခေါ်တာတဲ့တိုင်းစံဆောက်ဆောက်ခွင့်ရကြတဲ့ငါဆောက်ဆောက်ကောင်းလို့ငါသတိကောင်းလို့တောက်ကြတယ်လုံဆုံးတယ်ဒီလိုမှတ်လို့လက်နော်မှန်ပါရဲ့ဆရာဘယ်နည်းကိုယ်ကိုသင်ပြီးတော့ငါဆောက်ဆောက်ကောင်းလို့ငါသိသိကောင်းလို့ရုပ်တာတွေဖတ်တယ်ဒါပဲမပြည့်မရှိမကျိုးရတာပဲဖတ်လို့လက်ပုံသွားကြည့်နော်မှန်ပါရဲ့ဆရာခန္ဓာဥပြီးတဲ့ပါပါတော့ကောတန်ရှိလာတဲ့ဥစ္စာချမ်းသာမှုရှိရမှုလဲတန်ပြုပေးတာတဲ့ဥစ္စာပြည့်ရမှုပြည့်စုံမှုဆိုတာလဲကံဆောင်ပြီးတာတဲ့နော်မှန်ပါပါဆရာကံတွေတက်ပြီးဘုရားရှိခိုးကံတရားဝေဘာပြည့်လာတဲ့အခင်ရကြည့်နေကြမှာလဲတန်ဆော့ထားပြီးတော့ငါတော်လို့ဒီလိုနဲ့ခြင်နေတဲ့ဒါတခါကြောက်တဲ့တို့ပခုတ်မှုတယ်မဲစိတ်ကတော့တော်တော်လေးရှင်းရင်းနေနေမှဆရာလက်တိုင်းစားတော့လိုက်နောက်တော့ပြည့်ပြကံဒီမှာအခန့်ပြန်လာတော့ဆရာတော်ကကုသကအောက်မှာပြီးဘာသာဝိယဝရမီယကအလေဆုံးဟာချက်ပေါ့ကနော်မှန်ပါရဲ့ဆရာအလေဆုံးဟာချက်ပြုလို့အလေဆုံးဟာချက်ကအထောက်ပံ့ပေးခြင်းတရားတော့ပဲလက်ဖြစ်ကျန်နေစီလည်းဟုတ်လားအလုပ်လုပ်တဲ့ချက်ဟုတ်လားမှန်ပါရဲ့ဆရာဆန္ဒပဲအလေဆုံးဟာချက်အထောက်ပံ့ပေးလိုက်လို့ရတယ်မှတ်တာငါတော်လို့ဆိုရင်လည်း
အဲလိုလုပ်ကြကြစီအပေါင်းလာလို့ပြည့်လာတော့လေးပြင်းကန်းနဲ့အတွင်းမှာငိုတပြင်းလောက်ဆန်းလာတော့ပြည့်ရတော့တစ်ထောင်ထောင်မြူးအောင်ပြူပါဦးငိုတပြင်းလောက်ဆန်းလာတော့ပါဇကပြောလေအဲလိုပဲကရမတာပြည့်စီကလူပြည့်ရတာပဲတဲ့ဆန်းစီရပြက်တာပဲနော်မှန်တော့ရောကြအဲလိုဟောတာဟုတ်ဘူးသတ္တရတဲ့ကာမတကသတ္တဝါများဆန်းစီမှလည်းလည်းကားပြောတာငါတော်လို့တဲ့ငါအယောင်ဝယ်ကောင်းလို့ငါအကြခွေကြစီကောင်းလို့ဆန်းလာတာတဲ့အဲ့ဘုရားအားထုတ်တာကရမတ်ကိုယ်ကခုပဲမှပြောတာနော်မှန်တော့ရောကြအဲ့ဒါပြည်စီကလူလက်ဖြောက်တဲ့လူလက်ဖြောက်တဲ့အထင်းနည်းနဲ့ကြီးကြီးနဲ့ပုံလည်းပဲမြင့်တယ်သမဏကိုရပြည်စီကတက်တာတိဒါတခုတည်းအပရာဝိယဝရမီယကအလေဆုံးငါကျအတိတနာကရဘုရားကကျိုးစားအားထုတ်လာတဲ့အလေဆုံးငါကျကလေးမပြောကောင်းပြောကောင်းအခုကလာပြီးအကျိုးပေးခွင့်လေးရလာလို့လာပြီးလောက်ကကျိုးစားလေးနဲ့တပေးပေးပြက်ဆန္ဒအောင်ဒီကံလာတော့ရောပြောတော့အထင်းနည်းကြီးသူ့ကိုယ်သူလူတော်ကြီးလို့အောက်ကြီးမှာပြီးတော့အဲ့ဒီနေရာမိမိတို့ပေါ်ဝထားတာကျသာပြကုရမြဟောတာတဲ့တရားတော်ဆရာကြားယူတယ်အခုတော့မကြားယူအောင်ဆောင်ငားလေကြောင့်ဆောင်သောသောငါကြတဲ့လူငါတော်လို့ဆိုတဲ့အဖြစ်ရာဖြစ်ကုလကံဟောတာတရားတွေလုံးဝမေးလူရငယ်တချွတ်သွားရည်ကြီးချင်းကြောင်မာမနာလူပြက်သွားဘာပဲဆိုပြက်ပြီးသွားတယ်နော်မာမနာရောက်တာအဲ့ဒါဥပသမဂ္ဂသူ့ကိုနားလည်အောင်မသိဒရောတရားဘူးတဲ့ဒရောတရားကိုယ်ကကုဒုကထောက်ပါပြီငါကုဒုကထောက်ပါလို့အဲ့ကျုံလာပေါ့။ကျန်တဲ့ဆောင်အောင်လဲရောက်ဆိုလို့လည်းငါတော့တရားကြလာပေါ့။အကြာကြီးလေးပြည့်လာပြီ။ဆောင်လဲရှိလာပြီ။ဆားတရာရှိလာပြီ။ကိုယ်ချမ်းလာပြီ။စိတ်ချမ်းလာပြီ။ရလာပြီ။အပရာမိယဝရဏိယတန်ခါထောက်ပါနေတယ်ကုဒုကထောက်ပါ။အဲ့ဒီထောက်ပါနေတဲ့ကုဒုလေးအစိမ့်မကုန်ဘူးကိုကအပူကြီးတွေကတတိကြီးွာခါ။နော်မှန်တော့ရောက်ကြ။ကုဒုကောင်းတာတရားကျိုးစားပါတယ်လို့ပြောတာမှအမှန်ကြီးဆက်မိသွားတာတဲ့။ဟုတ်လား။မှန်တော့ရောက်ကြ။ကိုယ်တော်မဟုတ်ငနေလေးအမေကလေးတောက်လာဆိုပဲခေါလခေါရပြစ်လာပေါ့ဘလို့ကလူတွေဦးကြတဲ့စိတ်ကပေါ်လာပေါ့နော်မှန်ပါရဲ့ကွာလူကလူတွေဦးစိတ်ကပေါ်လာတော်သေးရဲ့ဘုရားဘုရားမထုံကြွားချက်တကူပါနော်မှန်ပါရဲ့ကွာအဲဒီမဖြစ်เสียဘူးလို့အယူကဆိုတာစိတ်တမျိုးတမျိုးလည်းကြောင်းသွားသူကဗုဒ္ဓဘာသာဆိုတဲ့တိုင်အဖဘုရားကိုရတဲ့စကားကိုသိနေတာဒီစိတ်ကမှတ်တာအပြည့်ညာဆောင်ဥစ္စာတန်ဆောင်ဥစ္စာတန်ပြီးမှရဒါနဲ့ခိုင်းနေရတာလားဆိုမဟုတ်ပါဘူးညာဝရိယဆိုတာတုတ်တာလဲတာနော်မှန်ပါရဲ့ကွာကာရတိကမထမတာတာညာဝရိယတာညာဝရိယနော်မှန်ပါရဲ့ကွာတာညာဝရိယတာလည်းပါမယ်ညာလည်းပါမယ်ဝရိယလည်းပါမယ်ဒါနဲ့တာညာဝရိယသုံးမျိုးပုံစံဟောတာလေအဋ္ဌကပြီလဲဆိုတာကာရတိကမှန်ပြီဆက်ရအောင်ညာဝရိယဆိုတာကအတူကြီးလေးပြင်ပြရနော်မှန်ပါရဲ့ကွာညာဝရိယကောင်းနေတာချမ်းသာနေဆိုကွယ်ပြက်ပြီလဲစလုံးတွေပေါက်ကွယ်ပြောပေါ့လူတွေလည်းတိုက်ရဲဖတ်တာပြေကုန်ပါပေါ့ရရလားမရပါဘူးကွာလုတ်ရရလားမရပါဘူးကွာစာမကြည့်တော့ငါကြည့်လိုက်မွေးပိုးတော်မွေးနော်မှန်ပါရဲ့ကွာဒါကအဓိကကွာဒါဝတ္ထုလေးတစ်ခုပြောအောင်မယ်ဟိုကျန်လာတဲ့ဝတ္ထုလေးစာညာဝရိယရှင်မင်းကတိုင်းလာလှည့်လဲပြီးလာတော့တခုတော့အယတ်ဒီကရောက်တယ်ရက်ကွက်ရောက်တယ်ခါကျလူတော့ပါညင်းလေစာရဲ့ညာရဲ့ဝရိယရဲ့ရောက်ကဝရိယအာကုရဲ့ပြောက်ကညာအာကုရဲ့ပြောက်ကစာအာကုတော့ငဲ့ဝိရဓမ္မလည်းဟိလူတော့ကလူရဲ့ချမ်းသာကြတော့ဝိရရှိမှာကွာယောက်ကပြောတယ်ဟာဝိရယီတဲ့ချမ်းသာလို့တော့မင်းဝိရကနောက်လိုက်ပါကွာညာရှိတော့ရှိမှာကွာညာမရှိရင်ဘယ်ချမ်းသာလို့ဒီတော့ညာအဓိကကွာညာရှိမှာညာရှိမှာမင်းဝိရအာကိုဆိုတာကတော့ဒါပညာခိုင်တာလောက်တောင်ပြန်မပိုးရှိမှာလားညာမှမရှိရတဲ့ဒီကခိုင်တာဒီကခံမှာပေါ့ဒါတော့ညာပြတ်ထန်းတယ်ကွာညာအဓိကညာသမားကကျတော့ကံမှာပြောရမင်းတို့ပြောတာလည်းကားပဲတဲ့။တာအဋ္ဌကကွာတာပြေးမှရတာတဲ့။တာပြုရမှာဖြစ်တာ။နော်မှန်ပါရဲ့ကွာ။ညာရှိတဲ့နဲ့ဘယ်တော့မရဘူးကွာ။ဝရိယရှိတဲ့နဲ့ဘယ်တော့မရဘူးကွာ။တာရှိမှရ။ဒီတော့အငင်းပွား။အငင်းပွားတော့ရှင်မရကြာကြာတော့ဒီတော့ခေါ်ခေါ်ရတဲ့ရင်းကျထုတ်တဲ့တော့ခေါ်ရစေခေါ်။ကျတော့ရောက်တဲ့ခါကျမှမင်းတို့တော့ဘလူကဝရိယဓမ္မလို့ကျွန်တော်ပြောပါဗျာ။ညာသားလူတို့ညာသမားကျွန်တော်ပြောပါဗျာ။သာမန်သာမန်ကျွန်တော်ယူပါမှတ်တာမှတ်တာဘယ်လိုညှင်းလို့ပိုးတယ်လူသူမနည်းတဲ့တော်ကြီးရဲ့ဘွားပိုးရဒီကောင်လုံးအောင်လူသူမနည်းတော်ကြီးရဲ့ဘွားပိုးအဲမှလမ်းလို့မပြီးကြဘူးတော်ကြီးရဲ့တော်နေကြည့်တယ်ဟာမှန်ပါရဲ့ကွာလက်ပေးဆိုတဲ့တော်ကြီးရဲ့မှာရုပ်ရားပြည့်ညက်ကြည့်လဲလမ်းမလို့ဘဲမှမတော်တာမလာတာအဲတော်ကြီးရဲ့ဘွားပိုးကျန်တဲ့အမိတော်နဲ့တော်တဲ့ဘွားချတာတော့တော့ဘာခေါင်းနဲ့တိုင်အေးခါရလည်းပြပေါ့ကနော်မှန်ပါရဲ့ကွာခါရလည်းပြရွယ်လည်းငါတို့ပဲလေလာအိတ်တို့တော့ဟေးရှင်မရပြရားကြီးစိတ်ချနှက်ခါပါတော့ကွာပြီးတော့ပါလား
ဝင်းနေအစားလဲပြီးတော့အဲ့လိုလည်းပြောလဲဝင်တော့မှန်ပါတော့ကလေရင်တော့ကုန်ပါကွာတို့တော့ပြေဝဲဝင်တော့တာပါခုပါဒီလိုနဲ့အသာအဖေးအိတ်အဲသူတို့အိတ်နဲ့အလီးသားကကြီးကောင်ကလာကြီးကောင်လာတော့ဝိရသမားနဲ့ညာသမားသံသမားသုံးဟုတ်သားကြီးလာပြီးကြီးတဲ့အတန်ကိုညာသမားအရင်ကြားဩကြီးမိတာကြားတယ်ကြီးဆိုတာကလူနဲ့ကျင်းစွာနေတာမဟုတ်ဘူးသူ့နောက်ငါလိုက်လို့ကျင်းကျင်းပုတ်တယ်ဘုရားတူရတော့တွေ့တော့မှာပဲတွေ့ပြီတရားကြမှာအစာရည်သာပြီးတော့စားတော့မှာပဲရှင်မရတော့အစာရည်ကဏ္ဍဆက်ပြီးတော့တတ်တာပဲအမှန်ကတော့ကျန်နေတော့စားမှာပဲညာသမားကနော်မှန်ပါရဲ့ကွာညာနဲ့ကျင်းလာမတော်ရလောက်ကွာတော်ရဲ့ကွာတော်ရဲ့ညာသမားကနော်မှန်ပါရဲ့ကွာဒါကြီးတော့ငါအားလည်းပြန်လို့ရုပ်တရားပြန်ငါလိုက်ပြီးတော့ပြီးကြမှာပြီးမှာတော့ဝရိယအာကုတဲ့ကြားတော့ငါသုံးမှာတူရတော့ဝရိယအာကုတဲ့လူကိုဝိရလုံးကြီးတဲ့လူဟိဟိကားကလားဘာလို့อ่ะငါငါညာမှာကျတော့ညာနဲ့စဉ်းစားရတယ်ကွာဟောကြီးကောင်လာကြည့်ကြည့်ဟောတိတိကကြီးကတော့လူနဲ့ချင်းကွာနေတာမဟုတ်ကွာကြီးနောက်ကိုတို့လိုက်ရအောင်မဟုတ်ကြဘယ်ရကြတော့တွေ့မှာပဲတွေ့ရင်တော့အစာရည်ကရပါပဲကွာညီတို့တအားတို့ပဲရရလို့ကျတော့မသိနိုင်ဘူးကွာအဲ့ဒါငါတော့ညာမှာငကိုရဝိရအားကိုတာမဟုတ်ဘူးဖတ်ပြင်းပြင်းနဲ့လုံးနဲ့စဉ်းစားရအေးမင်းကညာမှာကျတော့လူချင်းပဲငါဝိရသမားဖတ်ရကြတော့ငါလိုက်ရကွာကြီးနောက်တော့လိုက်ကွာလိုက်တာဟုတ်ပြီခီးလိုက်တာကြက်လို့ငါရောက်လို့ရောက်မှပြီငါပေါက်လို့ပေါက်မှပြီငါတို့ကလည်းမသိတဲ့လေမင်းကမသိမှန်းတော့အပြင်မှမခံပြီးတော့ခီးလိုက်တော့လက်ကျွာလို့ညာသမားကဧဝဒါရေငါမင်းအကနာတော့တော့မပြောင်းတော့ငါခီးလိုက်ခဲ့တာပေါ့မင်းခီးတော့ကလိုက်ပြီးတော့ဝိရိယသမားထားလိုက်ဝိရိယသမားထားလိုက်တော့ခီးနောက်ကိုဒီကကျတော့မျက်စိရအောင်ခံရတဲ့လိုက်ခီးရလဲဟိုးပင်ကဟိုးပင်ဟိုးပင်ကဟိုးပင်တော့လမ်းကြတယ်လို့ကတရားကျတော့ခေါ်သွားတော့တော်တော်ကြီးကိုဝေးတဲ့ဌာနရောက်တော့ဘုရားတစ်ခုတွေ့ဘုရားတစ်ခုတွေ့တော့မှတော်တော်ခင်းကုတ်ကမာရီလာရင်လာပြီးတော့အမဲမချမ်းပြီးဒီလိုပါလာတယ်ဆင်းရင်တို့ကခွဲပြီးတော့လက်စာကြောက်ကုန်တဲ့ထုံးတော့ကတ်တယ်ကွာနော်မှန်ပါရဲ့ကွာထုံးတော့ကတ်တယ်ထုံးတော့ဒီနေ့တွေ့ပါရောပြီးတော့ဝရိယသမားကဟိုလူရင်းညာကဘယ်စီမျက်စိကြောက်ကြိုင်းကြတယ်မသိဘူးဒါလည်းသူငါတော့ခမန်ကန်ကန်နဲ့တန့်လိုက်လို့ရှင်လည်းစားတော့စားမှာပေါ့လေဒါလည်းခမင်းကလည်းကြားလိုက်ဒီလိုလည်းငါလည်းကြားလိုက်ဒါပြီးတော့ငါဝရိယကောင်းလို့ငါအရင်ရတာငါအရင်စားလိုက်ပါပဲအရင်စားဒါပြီးတော့ဖုန်းတော့တင်ထားတဲ့သမီးကလည်းအွန်နဲ့များလို့ကွာနော်မှန်ပါပါကွာကြောက်ခဲ့ကုန်ပါဘူးသူစားလို့ဝါကပြီးကြမှာညာသမားကနဲ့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 ပေါက်လာပြီးအကမ်းမပေးအကြည့်ခေါ်တော့အနာရောက်ဒါတွေကငါလူအဲ့ဒါပေါ့ကွာဝရိယအကျိုးဆိုတော့အဲ့ဒါပေါ့ဒါဝရိယပြတ်ထမ်းတယ်လို့ငါပြောတယ်ဝရိယကမဆိုဘူးနေရာကြီးတော့နေလို့ရှိသေးတယ်ဝရိယအကျိုးဆိုတော့အဲ့ဒီဘောကမင်းလူညာသာအားကိုးနေဘယ်သူကမင်းနဲ့ပြောလာစားလို့လုံးဝမဟုတ်ဆယောက်ကမကုန်ပြီလားအစာရည်ကလေးကောင်းရတာဘူးနည်းလုံးလလစားတော့ကအေးဟုတ်ပြီလားညာသမားကအကျော်ပြီးတူတူလေးငါချမ်းရတာပဲဆိုတော့ကြည့်ကြမှာကွာဝရိယအကျိုးညာဟုတ်ပြီတို့ကမင်းပြောတဲ့အတိုင်းဒီတရားစိုးတော့လေငါပြောတာဝရိယအဓိကဝရိယပါမှာဖြစ်မယ်လို့ငါပြောဒီကွာသားတော့သားတော့ညာသမားကအဆုံးပြီးလေစားရဲအေးလို့ဆိုတော့ပြောပြီဒါလေသူကျတော့ကျော်နော်မှန်ပါလားကွာသူကျတော့ဘယ်နဲ့မှတော့ဒီကောင်နဲ့လာလည်းငါအရေရောက်ပြီးတော့ငါအရေရှားတာပါအမှန်ကဒီလိုစားအချင်းလည်းပဲငါနှိုးပြီးတော့ကြီးအကြောင်းငါနမိတ်ကပြောလို့ငါညံရှိပြီလို့ဒီကောင်စားဒါရဲ့ဒီလိုပြင်းရခြေလဲနေရအမောလာဖတ်တယ်ပြောဦးကဒီကစားတာလည်းဒီကလည်းစားတာပြီးတော့ဟုတ်ဝိရဓမ္မပြောတယ်ဟုတ်ငါလည်းဝါပြီပထမဆုံးငါစားတာဒုတိယညာဓမ္မင်းလည်းဝါပြီအဲ့ဒါဝိရညာနဲ့ဝိရဆိုတော့အဲ့ဒါပေါ့ကစားပါတော့ဒုတိယတော့ဝါပေါ့အာမနားမလဲတဲ့လူကြီးပုတ်တဲ့သူကတန်ကြလို့တန်မှာသွားရောကနဲ့ဒီတော့ပြီးတော့ကမစားမတော့ဘူးနော်မှန်ပါရဲ့ကွာတစ်ခါလာတန်တစ်ခါလာတန်ဒီကောင်ကတမနပြင်းလေကောင်ကလူမတန်တန်ကြယူတဲ့စကားလို့သူတို့လုံးကြတဲ့စားရဲ့အဓိကတစ်ခါစကားပြောတာတန်ပြင်းမှဖြစ်တာကွာတန်ပြင်းမှဖြစ်တာကွာတာမီကျူနေရတာကတန်ပြင်းရဲ့ခံရတဲ့တတ်တော်ရီကပြောရဲခွာလာအခုတော့လက်ပြတူနေပြေတော့နေတော့တို့တော့ဝါဇူစားပြီအဲ့ဒီရည်အားကြီးတော့ခရီးဆက်ဆက်လို့ရှိရင်မဟုတ်ကြရောတွေ့တော့မှာဒါကျင်းရတယ်မင်းရောက်တာတွေ့ပြီးတော့ကောင်းစီရကြီးဆိုင်တာအားကြီးပြောနေရတယ်ပြီးတော့ညာမကပြောတယ်ဒီကွာဒါယူရဲလို့တို့သွားအတူလာပြီးလည်းဖြစ်တယ်ဒီဖြစ်ပြီးတဲ့သဘောတရားလည်းလူတော့အမှန်တရားမှဖြစ်တော့ဖြစ်ဖြစ်ငယ်ချင်းဟာဒါလေးသုံးခုညင်းလိုက်ရတဲ့ကျင်းရဲ့အဖြစ်တရားကိုပြောနေတော့အာသာတယ်လည်းမထားကောင်းကွာညာမကတရားဟောတယ်ဒီကညာရှိလို့နော်မှန်ပါလားကွာအာဒါမထားကောင်းကွာမင်းကျူးစားလို့ဒီခမင်းသမင်းတို့ဒီအစာအာဟာရလာပြည့်လို့ဆိုတာငါလည်းခူးကြည့်ကြည့်ပြပါတယ်။ဘာကြီးလဲအဲ့တဲ့ခမင်းကျူးနေဖို့ဒါတော့မေတ္တာနမတ္တနမနဲ့ဒီကောင်ပေါ်အာရဒထားပြီးတော့ဒီတော့ဒါပြည့်ချသွားမယ်ဆိုဒီကောင်ပြေဝဲအကြောင်းရှိတော့တယ်အဲ့ဒါရှင်အကြောင်းဟုတ်
ဒါကြောင့်ကွာလူပြောအဲ့တမနာဖြစ်ခဲ့တဲ့တဏှာပြာဖြစ်နေပေါ့တို့စားလို့တော့မကုန်နဲ့ကျမင်းလေးအစာအာဟာရကြီးဓမေကြီးသားကြီးထုတ်ပို့ပြီးတော့ယူသွားကြပါသေးတယ်ကွယ်ပြီးတော့ဟန်လွဲလို့အပြန်တကူတကဖမ်းပို့ပြီးတော့ကွာလိုက်တော့ဝတ္တိပီကြီးလည်းဟုတ်ပါဘူးတလုံးစားတယောက်စားဆိုတော့အစာအာဟာရဝင်မလေးလာပါဘူးမင်းမယူကြလဲနေပေါ့ခါကြီးကျပါတယောက်ကတရားတော်ဝရိယသမားတရားကြအေးဟုတ်တာကွာပေါ်လာတဲ့အသက်တစ်ချောင်းဆိုတာတမန်ဖြစ်ခဲ့သူလည်းစားလို့ဝါပေါ့ပြန်တဲ့အစာအာဟာရသံဃာမစားဖို့ဆိုပြီးယူသွားကြတယ်ဆက်နေပါလေထုတ်ယူသွားပါကောနော်မှန်ပါရဲ့ကွာလာရကြလာတယ်ပြန်သာသမားကမချအိတ်လှုပ်တော့သူဒိန်နဲ့နော်မှန်ပါပါကွာကိုကြောင့်မင်းလှုပ်ရအေးတန်ဆရာကြီးအေးတန်ဆရာကြီးကမျက်လုံးဖွင့်ပြီးဘာတော့ကအမေဘာတော့ကတို့ကြောင့်ဒီလာပြပါဦးကအမေဒီကောင်ကြောင့်တော့ဒီမင်းတကယ်အိတ်ကြောပြောတာဘောကသင်တကယ်ပြောကြောင့်ပြောရတယ်အကြောင်းပြန်ပြောတယ်မင်းသင်တကယ်တဲ့အိတ်ကိုသူကြည့်ပြောကြမှာဟာတန်စီမာယာခရမှာပေါ့ကွာကျင်းမင်းကကျင်းမင်းကတို့အငင်းပွားလို့ဒီ၃ရောက်သားတက်တယ်ပြေပြီးတော့ဆိုရင်အနေရပြီလူသူမင်းတဲ့တော်ကြီးတဲ့လာပို့ထားတာသူကပြေပြီဆိုတော့ကျန်ကပြေဖို့ကံပါလာပြေမှာပေါ့ဟာပြေဖို့ကံမပါလဲမပြေဘူးပေါ့ငါပြီးတော့ပြင်ပြန်ကြမလို့တော့ဘူးကွာပြီးတော့ငါမှချအိတ်တာပဲဒီတော့မှသေးရဲ့ကုံကျင်ဆိုပြီးတော့ညာသမားကအစအစီပြောတယ်ငယ်ငယ်မရတာကံအားကိုးတဲ့ကောင်ဆိုတော့အပေလက်ခံဝင်တယ်ပြေလက်ပြေရဲသူကတော့မပြေရဲတော့မင်းတို့တယောက်ကအိမ်ဟောကြနေတော့ကြီးကောင်လာနာတော့ဤတန်ကြလို့ငါညာသမားပြီပြီဆိုညာနဲ့စဉ်းစားကြည့်ရလူနဲ့ကျင်းကွန်နေတာမဟုတ်ဘူးအေတံဒိတ်ကလူသူနည်းတဲ့ရရတခုလို့ရှိမှာပဲကြီးအောင်လိုက်ရတော့ရရတခုတွေ့လို့ရှိရင်အစာကြီးလာရရဲ့ဟဲ့ဆိုပြီးတော့ငါကိုယ်တိုင်းအပြန်မှန်ဆံမလိုက်နိုင်တော့ဟောဒီဝိရိယနဲ့ဝိရိယကမှနှုတ်ပြီးတော့ငါပြောကြီးအောင်လိုက်သွားလို့အစာတွေသူ့ကိုယ်လည်းစားရဲ့အကြောင်းကိုသူ့ကိုယ်လည်းဝါပြီးမှမင်းကိုတန်ပြစ်ချရဲ့အလျားချင်းကြည့်နေမင်းပြီမှအမှန်ပဲလို့အဲ့ဒါမင်းလူဝဲဝင်မှာကိုတနာလွန်လွန်လို့ဟောဒီဝိရိယကမှငါတရားခေါ်ပြီးတော့သူ့စားလို့ကြံတဲ့အစာကိုထုတ်ပို့ပြီးတော့မဲ့ပြတ်လက်ကြီးလာတာမောင်မင်းသားလုံးဆောင်ပါခင်ဗျာလို့စကြည့်။နော်မှန်ပါရဲ့ဗျာ။ညာဆိုရင်သူတို့ပြောတာတော့သူတို့ရဲ့ညာဝရိယအကြောင်းစီမံစကားထောက်ခံတဲ့စကားပြောလိမ့်လာရဲ့ကျေးဇူးတင်စကားပြောလိမ့်လာသူတို့ကြကြည့်လို့ကတော်တော်ရဲ့။သာသမာဒီတော့မှအေးရကတန်ပြီးလေစားကြနာဘော။ဟုတ်လား။မှန်ပါရဲ့ဗျာ။တန်ပြီးတာတဲ့။သူ့စားကိုတန်ပါလာလို့ခန်းလာတာတဲ့။မင်းတို့တော့ငါ့ကိုတက်တက်သွားချားတာတဲ့။ဘယ်တော့တက်ချင်ကြကောင်းဟုတ်လား။မမရောက်ကြာပြင်မရပြီးတော့အပြန်ခေါ်ညာသမားဝရိယသမားကံသမားတို့ကိုပြန်ခေါ်ပြင်မရပြီးလို့စမ်းပြီးတော့ခေါ်ပြီးတော့လူကောင်းပြောက်တော့နော်မမရောက်ကြာလူကောင်းတော့တပေးစားကြည့်ွက်ဝရိယသမားအရှိတူကြီးအရာတဲ့လုံလာဝရိယစတာကြောကြပြင်တိုက်ထားတော့လောရမှာမဟုတ်လားလောရမှာပါကြာအရှိတူကြီးအရာတဲ့ဝရိယသမားညာသမားကတော့တရားထာတာတရားကြည့်ကြီးအရာတဲ့နော်မှန်ပါရဲ့ကွာဒီကရညာနဲ့ဝေရောင်းကြီးအလုပ်ရမယ်တဲ့မှားတယ်မှန်တယ်ဆုတ်ပြမယ်တဲ့ညာပန်းမှဖြစ်မယ်တဲ့ဒီပြောတာကဟုတ်ပြီလေသံသမားကြတော့အိမ်ရှိဥပရာကဟဲ့လားသိကြသိကြကြားလို့ကနော်မှန်ပါရဲ့ကွာပြင်းပြင်းကြီးကလို့လူကောင်းတော့အစီရောက်တာတယ်နော်မှန်ပါရဲ့ကွာဒီတော့ကာညာဝရိယဆိုတဲ့စကားထဲမှာအိမ်ကမှာဆန်ဆောင်တယ်အသက်မှာညာဆောင်တယ်တဲ့ဟုတ်လားမှန်ပါရဲ့ကွာအစ်ကရညာဆောင်မှာညာရှင်းမှာညာနဲ့တင်းကြတဲ့စားတယ်မှာစားသွားတယ်မှာသွားလေးတယ်မှာလေးရဆိုင်တယ်မှာဆိုင်ရဟုတ်လားမှန်ပါရဲ့ကွာဥစ္စာကြတော့တန်ဆောင်ပြည့်စုံတဲ့ကံတွေပြည့်စုံတဲ့ကံတွေနော်မှန်ပါရဲ့ကွာဒါကဗေဒတုဝိပ္ပစီတ္တပရိဒတကံဘာဒါလေဘေဒတော်မျိုးဆိုကံသာလေအပွေသာအပွေသာအပွေသာရှိတဲ့အပွေနည်းရှိတယ်လေဘေဒတော်မျိုးဆိုကာစီမာခံကြရတယ်ဒါဥစ္စာပြည့်စုံနော်မှန်ပါရဲ့ကွာငါတော်လေးနဲ့ပြောနေတယ်အပြည့်ကြတော့ညာဆောက်ဆိုတဲ့စကားအရာဒေဝနာအပူစင်းကကျင်းလို့ဥရူကြီးကထောက်ပြနေတဲ့အချိန်ခါကြီးမှာမိမိရဲ့ကျမ်းမာရကျမ်းမာကြောင့်ဆိုတာသင်္ခါရနဲ့စားတယ်သင်္ခါရနဲ့မသွားနဲ့သင်္ခါရနဲ့မနေနဲ့သင်္ခါရနဲ့မလုပ်ရဘူးနော်မှန်ပါရဲ့ကွာစားတယ်မှာစားကြသွားတယ်မှာသွားကြနေတယ်မှာနေကြထိုင်တယ်မှာထိုင်ကြဆိုတဲ့စကားလိုပဲတော်တော်လေးရဲ့ကျေးဇူးတင်ကြတယ်ဒါဥရူထောက်ပြလိုက်တဲ့ကျမ်းမာအမှန်ကတော့သူကလောကပြန်သွားတဲ့ဆရာဝန်ကြီးဒါတာရှိကြတာကတော့ဒုညပြောတော့တဲ့တဲ့တော်တော်ကြီးကျူးသားပြီလောရကြောင့်ကြီးစိတ်တဲ့အချိန်မှာသင်္ခါရနဲ့ပြိ့ဖို့လောရကြောင့်ကြီးပြန်ဖို့မှာဖွင့်ဖို့တော်တော်ကြီးပြောကြဒါတော့ငါလည်းစိတ်ပမာဏတော်ကိုကျူးသားတာအမိန့်နဲ့တားတာဘုရားငါနားထောင်သူ့ကျူးပြအဲ့ဒါသူကပြောတယ်အလကားပြိ့ကြမောင်းလို့လေအမှန်ကတော့ဥရိယာကြီးထောက်ပြန်လာတဲ့အချိန်မှာဥရိတာမခံနိုင်မှဆိုလို့အဲ့ဒါတော်မှဆိုလို့ယောဂညာမှဆိုလို့ဗမာကြီးရုံးကြီးကကြောင်းလို့အကုန်ပြိ့ပြီးတာတဲ့နားခွင့်ပြည့်ဥရိတာခံနိုင်ဖို့ဆိုပြီးတော့ပြိ့တာတဲ့ဒါကိုဆရာလည်းဒီ
จ้ามาดิเปยเยอะแต่เปยดูกองเลยแต่เปยดูจนอะแต่ดูเลยจูจนแล้วจูหาอะไม่ได้ตาได้ครั้งเอาไปโหแล้วมันอายุจาได้ป่ะเนาะมามาแล้วจ้ะเออแล้วยีชินเตียอายุจาเนี่ยท่านชินเตียตะนี้ลงปูดาลูกขอแล้วดูนี่ไม่เปยมาเล็ดตาอูถ้าจ้ะยีชินดีกาจ้ะเจ้าหิตาเลยเนี่ยหน้าญาติเนี่ยปูกองเลยก็ลงมาขึ้นเออขึ้นเอามาถ้าเปลี่ยนอยู่หรือเปล่าแล้วขอที่เคยไล่ล่ะเปลี่ยนนาวีก็มนาอยู่ในจาล่ะเปิ้ลเนาะมามาแล้วจ้ะนายเจ้าอยากจะนาละกันมาบ่ดาอยู่เด้อกูเจอดูเด้ออนิมโดตันโดอซันโดอตันโดสิเด้อตะบาวะอนิยาติดากูกูกูสิญญะนูเตียรี่เด้อนิยาโกจังโอ้ไอ้ปุ๊ดิอาเด้ออะกูโดจาละเด้อ